နောက်တော့ကကိုအောင်နဲ့ဆန်ပြုတ်လို့ပေါ့ CTF မှာဆိုလို့ရှင်နဲ့အနီခွေနဲ့တူတူယူဆိုတဲ့ချင်းလေးဆိုရဲဆိုတဲ့အချိန်မှာအားလုံးပြစ်တက်တော်များလဲအားပေးကြတယ်အနီခွေတို့ဒီရွယ်ပိုင်းနေပေါ့နော်အဲ30 AK AK အခါတော့ကအဲ့ခါတော့ညီမလေးကဟိုဟာပေါ့နော်20ပဲရှိသေးရဆိုတော့30ကျော်40ကျော်ပေါ့ရွယ်လေးရပေါ့နော်အဲ့ခါတော့ကလည်းအားပေးကြတယ်ပေါ့နော်ဆိုတော့အားအကုန်လုံးကလည်းပြောကြတယ်ဟဲ့နေ့တော်တချင်းနေပြဆိုပါလားနေ့တချို့အတော်တချင်းနေကအရန်နေနဲ့ဆိုအရန်လိုက်တဲ့အတန်နဲ့တိတ်ပြီးတော့မှမပွားဘူးပေါ့နော်အတော်တချင်းနေကိုပြန်ဆိုလဲလူရှားတယ်ပေါ့ဆိုပြီးတော့ပြောခဲ့တယ်ပေါ့နော်အဲ့ဒါကြောင့်ဟိုပြန်ဆိုလာလဲဖြစ်တယ်ပေါ့နော်တာဝန်ယူမှုအပိုင်းကတော့အဲ့လိုခုနပြောသလိုပေါ့မာလာတချင်းနေတစ်ပုဒ်ကတော့နည်းနည်းလေးကီ half လောက်ချပြီးတော့ပါအဲ့မိုးတောက်နေတူတူပြန်ဆိုခဲ့လိုက်ရတယ်ပေါ့နော်ဟုတ်လားအဲ့ဒီတချင်းနေကကြောင့်စနေအကုန်လုံးကြိုက်တယ်လေဘလုံးကြိုက်တဲ့ထဲမှာမှဟိုအနီခွင့်ကတော့ဟိုစနေချင်းနေတချင်းနေစနေရွေးတာတွေပေါ့နော်အဲ့တာမိုသူအိမတ်ဆိုစနေတစ်ခါမကြဘူးအဲ့တစ်ခါမကြဘူးလို့တချင်းနေလည်းပါတယ်အဲ့တာမိုသူအိမတ်ဆိုတချင်းကြတော့အနီခွင့်ကသူလဲဆိုချင်တယ်သူနဲ့တူတူဆိုမယ်ပေါ့အဲ့ဒီကိုဆိုဖို့တက် request လုပ်တာတော့စနေပေါ့နော်ဒါပေမဲ့တချင်းရွေးတာတော့အန်တီပေါ့အဲ့တော့မိုသူအိမတ်ဆိုတချင်းလေးကိုအတူဆိုဖြစ်တယ်ပြီးတော့အရင်ရင်လိုက်တချင်းကလည်းအန်တီကဟိုပြောလို့ပေါ့နော်စနေလေပြန်ဆိုဖြစ်တယ်ပြီးတော့အဲ့ဒီမှာစနေရဲ့ချိန်ကြတဲ့တချင်းတစ်ပုဒ်ရှိတယ်အနီခွင့်ရောခက်ကတော့တော်တော်များသိနေတယ်ခုနောက်ပိုင်းကတော့တိမှာမဟုတ်ဘူးအနီကိုရန်ရေးထားတဲ့အုံချွန်းတချင်းဖြစ်တဲ့ကြောက်ခဲလို့အသေးပြန်ကြိုက်တယ်အဲ့တချင်းတွေကပေါ့နော်အရန်ကိုကြိုက်တယ်ဟုတ်ရှိတာပေါ့မှာဒီမာလာတချင်းဆိုလို့ရှိရင်အဲဒီမာလာတချင်းဆိုရင်အူပလီပွဲတက်နိုင်တဲ့အတူတူအနီခွင့်နဲ့အတူတူဆိုခဲ့တာဆိုခဲ့တဲ့အချိန်မှာအရန်ဘလူးကောမလဲဟိုကောင်းတယ်အရန်ကောင်းတယ်အရန်နှေးတယ်အရန်ဆွေးတယ်အရန်လွမ်းတယ်အရန်ငူရတယ်ပေါ့နော်ဒါပေမဲ့လည်းဟိုစင်ပေါ်မှာဆိုဖို့အတွက်ကြတော့အဟိုနည်းနည်းလေးဘလူးကောမလဲနှေးလုံးအကြီးအင်းငယ်တော့အင်းငယ်တော့မှာဆိုတော့အဲ့ဒါဆိုအဲ့ခါကျတော့ဆမ်မီမိုးအောင်ကတဆင့်လုံးဝ version ပြောင်းပြီးတော့မှာအားလုံးကသူကိုယ်တိုင် arrange လုပ်ပြီးတာပေါ့ music arrange ကဆက်မြင်မအောင်လုပ်ပြီးတယ်တီးပြီးတာကြတော့ essential တီးပြီးတယ်ပေါ့နော်ရေးတော့ဥတုခမေလိုက်ရေးတယ်ပြီးတော့မောင်လေးမိုးတောက်ကလည်းစနေကပြောခဲ့တာကြာပြီလေသူအိမ်မက်ပစုံရ2016ခုနှစ်မှာစနေအဒိုင်လုတ်ကလေးကညီမောင်လေးအရင်အတန်ကောင်းတယ်ဟိုတကယ်အမလက်တွဲခေါ်မယ်နော်တချင်းဆိုမယ်နော်မောင်လေးနဲ့အမနဲ့ဂျူးဝက်ဆိုအောင်ဆိုပြီးတော့မှသူဂတိပေးခဲ့တယ်အဂတိပေးခဲ့တဲ့အတိုင်းလည်းအခုလိုလုပ်နိုင်တဲ့အတွက်ကိုလည်းကျေးဇူးရင်းတင်တယ်အရင်လည်းဝမ်းမြောက်ပါတယ်လို့ဟုတ်အဲညစ်ပြီးဆိုရတာမရှိဘူးဒီမိုးတောက်ကအရင်တော်တယ်အရင်လည်းကြီးမြင့်ဆိုနိုင်တယ်ကိုနဲ့လည်းလိုက်တယ်ပေါ့နော်တချင်းဆိုတဲ့နေရာမှာသူ့အတန်နဲ့ကိုအတန်လေးနဲ့လည်း match ဖြစ်တယ်ပေါ့နော်ဆိုတော့စနေနေ့လည်းအဲ့လိုမျိုးတချပြည့်ဆွေးနွားရဲပို့စတိုင်နဲ့ကိုပြန်ဖြစ်သွားတာပေါ့ဆိုတော့ fashion ပြောင်းပြီးနောက်ပိုင်းမှာ tempo တွေကမြင့်ပြီးတော့မှမြင့်လာတယ်ပေါ့အဲ့ဒီအပိုင်းလေးကြတော့အရန်အောင်ကောင်းတယ်လေဆိုတော့သူနဲ့ကိုနဲ့ညှိပြီးတော့မှဆိုရတာမရှိအခက်ခဲလက်တော့စနေတော့မရှိဘူးခုနလိုပြောတယ်လို့ပေါ့ကီလေး half လောက်ချလိုက်တာတခုပဲရှိပါတယ်ဟုတ်စနေလည်းအရန်ကြိုက်တယ်စနေပုံစံတိုင်းပဲစနေဆိုတော့မှအခုကြတော့ဘလို့ဖြစ်သွားလဲဆိုတော့မမအရင်နှုံးကသူကဆိုခဲ့တာကအေးတဲ့တချင်းတွေပဲလေတော့ငူရတီလဲကြည့်ပါဦးဟိုပြောင်းပြန်များဖြစ်သွားလားမသိဘူးတိလားသူများတွေကကြတော့အရင်တော့မြူလာတွေဟော့တာတွေရမ်းလာတွေဆိုပြီးအသက်ကြီးလာတဲ့အချိန်မှာသူတို့တွေကနှီးကျင်သွားတယ်ပိုကြတော့အဲ့လိုမဟုတ်ဘူးစဆိုကလေးကမိုးရသည်အဲလက်ကြည့်ပါအောင်ပြန်လာခဲ့လာချင်းမီးလေးအများကြီးပဲပေါ့မလွဲသေးမောင်ရေပါညာပေါ့နော်အေးဒီချင်းနဲ့ဆိုးလေးရလွဲလို့ပေါ့အေးအေးလေးပဲဆိုခဲ့တယ်ပေါ့နော်ကိုကမြူးကျင်တာမြူးခိုင်းမြူးကျင်တဲ့ producer တွေတော်များဟင်ဒီနေ့အမြူးမလိုက်ဘူးအေးပဲလိုက်တယ်အေးပဲဆိုခိုင်းတယ်အဲ့တော့မရတော့အခုကကိုကအမြူးပဲအဲ့တော့မရတော့ဒီခွေထဲမှာတော့ရှင်းရှင်းပြောလို့ရှိရင်စက်တပုတ်မှာစနေထင်းနဲ့အမြူးပို့ပါလိမ့်မယ်